နှလုံးအပေါက်ပါသူတွေလမ်းလျှောက်ရင်ကြောအောင်လားအနေရရှိသလားနှလုံးအပေါက်ပါသူတွေလမ်းလျှောက်ရင်ကြောအောင်လာတာဒါပေါ့သေးသေးမဟုတ်ဘူးနော်နှလုံးမှာအပေါက်ပါနေတဲ့လူနာကလမ်းလျှောက်တဲ့အခါကြောဟုံးတဲ့ကအောင်လာတာတင်းကျပ်လာတာမျိုးဖြစ်ဘူးလားဒါဟာတသားနာတာမဟုတ်ပဲတင်းနှလုံးကအသေးအတန်အကူကြီးတောင်းနေတာဖြစ်နိုင်ပါတယ်ဘာကြောင့်ကြောအောင်လာလဲရှင်ညောနာခြင်းမှု refer pain နှလုံးမှာအပေါက်ပါတဲ့အခါနှလုံးကသွေးကိုပုံညှစ်ထုတ်နေရပါတယ်။လမ်းလျှောက်တဲ့အခါနှလုံးကဘိုးပင်ပန်းလာပြီးအောက်ဆီဂျင်မလုံလောက်တော့တဲ့အခါရင်ဘတ်အောင်တက်လာပါတယ်။ဒါပေမဲ့အချို့လူနာတွေမှာရင်ဘတ်တင်မကပဲနာကျင်မှုကကြောကုန်ပခုံးနဲ့မေးစိတ်စီအထိပြန့်သွားတတ်ပါတယ်။ဒါကို refer pain လို့ခေါ်ပါတယ်။အန်ဂျိုင်နာနှလုံးအောင်ခြင်းနှလုံးကျက်သားအောက်ဆီဂျင်ပြက်လက်ခြင်းလက်ဆောင်လို့ကြောအောင်လာတာဟာနှလုံးကျက်သားစီကိုသွေးအလုံးအလောက်မရောက်တော့တာအစကီမီယာကြောင့်ဖြစ်နိုင်ပါတယ်။အပေါက်ကြောင့်နှလုံးကကြီးနေပြီးဒါမှမဟုတ်အဆုတ်တိပိယာတက်နေပြီးဒါမှမဟုတ်နှလုံးကြောင့်အသက်ကြီးရာအသက်ရဲ့သွေးရိုင်တာဆိုရင်ဒီလိုလက္ခဏာတွေပိုပြတတ်ပါတယ်။ဘာလို့ရမလဲဒီလိုဖြစ်လာရင်ချက်ချင်းဒါလုပ်ပါ။တစ်နှုတ်ရှားမှုမှန်သမျှကိုချက်ချင်းရက်ပြီးနားလိုက်ပါ။နှစ်နားလိုက်ရင်ပျောက်သွားလား။နားလိုက်လို့မှမသက်တာရင်ဒါမှမဟုတ်ပူအောင်လာရင်အရေးပေါ်ပြပါ။သုံးဆရာဝန်ကိုဒီအကြောင်းသိစားပြုပြပြီးအခုပြင်ရိုက်ပါကြောအောင်လာပြီဆိုရင်ဆွဆက်မလျှောက်ပါနဲ့ချက်ချင်းနာပါနိုင်နိုင်လို့ပျောက်သွားတယ်ဆိုရင်တော့တင်းနှလုံးထုကိုဆရာဝန်ကိုဒီအကြောင်းသိချပြုပြပါအပေါက်ကိုဖားဖို့အချိန်ရောက်ပြီလားဆိုတာပြန်စစ်ဆေးဖို့လိုအပ်နေပါပြီဒါတွေပါတွဲဖြစ်ရင်တော့အရန်အနေရများပါတယ်အသက်ရှူရအရန်ကျလာခြင်းချွေးစင်းများထွက်လာခြင်းဘူးဝေပြီးလက်ချခြင်းတို့လိုဖြစ်ခြင်းကြောအောင်နဲ့အပြင်အသက်ရှူချက်တာချွေးစင်းထွက်တာတွေပါဖြစ်လာရင်တော့ဒါဟာနှလုံးဖောက်တဲ့လက္ခဏာဖြစ်နိုင်လို့ဆေးရုံအမြန်ဆုံးသွားရပါမယ်။တင်မာရောဒီလိုလက္ခဏာမျိုးရှိလား။ကျမရေးမှာအသေးဖွဲ့ဆိုတာမရှိပါဘူး။သူတစ်ပြည့်နှလုံးလူနာတွေအတွက်ပါ။ဒီဗီဒီယိုလေးကိုလိုအပ်မှတ်သူတွေစီ share ပေးလိုက်ပါအောင်။ကျမရေးဘူးသူရတွေအတွက်ကျွန်တော်ကို follow လုပ်ထားဖို့မမေ့နဲ့အောင်နော်။